ငယ်ဖြစ်စေတော့တယောက်ဆွေးနွေးခဲ့တာပါဗောနော်ဆိုတော့ဒီလူမျိုးစုအာလူငယ်လည်းပါပါတယ်ကျွန်တော်တို့ဒီကတူကနန်ရောဆိုတဲ့ဒီလူ minority လူငယ်လူမျိုးစုတွေရောနောက်အရှိုးချင်းအာဗောနော်ပြီးတော့ new shiny လူမျိုးစုတွေပါကျွန်တော်တို့ဟိုအစုံပါဝင်တယ်ကျွန်တော်စူးစမ်းပြီးတော့ကျွန်တော်ဖိတ်ခေါ်ခဲ့တယ်အဲသူတို့လည်းစူးစမ်းပြီးတော့တက်ရောက်ခဲ့ကြတယ်ဗောနော်အော်တကယ်ပဲအာလူမျိုးစုဟိုလူငယ်စုံပါဝင်ခဲ့တဲ့ပွဲဖြစ်ပါတယ်အခုဆွေးနွေးပွဲကဘယ်ကနေစပြီးတော့ပေါ်ပေါက်လာဖြစ်တာလဲဗျအာအခုဆွေးနွေးပွဲကဗောနော်ကျွန်တော်လူငယ်တွေဒီဒီနေ့ကွန်ဖရင့်ဒီမှာကျွန်တော်လူငယ်အဖွဲ့တချို့ဗောနော်အာဒီတိုင်းကျွန်တော်တို့ဆွေးနွေးကြတယ်ဆွေးနွေးဖြစ်ကြတဲ့အခါမှာအာငါတို့တွေအဲဆွေးနွေးနေုံနဲ့တော့မရတော့ဘူးဗောနော်အော်ဒီချားလူငယ်အဖွဲ့တွေပါကျွန်တော်တို့ဖိတ်ခေါ်ပြီးဆွေးနွေးကြရအောင်ကျွန်တော်တို့တဖြည်းဖြည်းနဲ့ဖိတ်ပေါ်ခဲ့တာကအာလူငယ်အဖွဲ့အစည်းပေါင်း80ကျော်နဲ့ပဲ73ခုနေမှာကျွန်တော်နောက်ဆုံးဒီအစ်စ်တစ်ခုခုရောက်လာခဲ့တာပေါ့နော်ဒါနောက်ဆုံးစနေမဟုတ်ဘူးအာကျွန်တော်တွေ့ဆုံွယ်လေးအဲဆက်လုပ်ကြမယ်ဆိုကျွန်တော်ဆက်လုပ်ဖြစ်ခဲ့ကြတာပေါ့အာအဲ့လိုမျိုးကျွန်တော်တို့ပေါ်ပေါက်ခဲ့တာပါပေါ့နော်ကျွန်တော်လူငယ်တွေစကားဝိုင်းကနေမှာကျွန်တော်တို့ဟိုဖိရေးစည်းကြောင်းရပြောမယ်ဆိုကျွန်တော်လက်သေးရေးစကားဝိုင်းကနေမှာဆက်ပေါ်ပေါက်လာခဲ့ရဒီမှာအာဒီလိုမျိုးဒေါ်လာလူငယ်တွေ့ဆုံမျိုးဆက်တွေ့ဆုံပွဲအထိကျွန်တော်ရှောင်းလန်းခဲ့ကြတာဖြစ်ပါတယ်ပေါ့ဟုတ်ဆိုတော့ဒီဆွေးနွေးပွဲရဲ့ရလဒ်တွေထဲမှာပေါ့နော်ဒီဒီရလဒ်တွေဒီတိုက်တွန်းချန်ပီယံရှစ်တွေထဲမှာဒီမြေပြင်တပိတ်တွေနောက်ပြီးတော့ဒီစစ်ရေးနိုင်ငံရေးစတဲ့ဒီလိုကဏ္ဍတွေမှာလူငယ်တွေရဲ့ပါဝင်မှုဒီအဖွဲ့အစည်းအတွက်အဖွဲ့အစည်းရဲ့တရားဝင်မှုအတွက်အသုံးချနေဆိုပြီးတော့ပေါ်ပြထားတွေ့ရတယ်ပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဘလို့အသုံးချနေလဲဆိုတာလေအဲနောက်ထပ်တစ်ချက်အနေနဲ့ဒီလူငယ်တွေကဒီဘာသာရေးလူမျိုးရေးလိင်အသက်အရွယ်ပြီးတော့နိုင်ငံရေးအတွေ့အကြုံရှိမှုမရှိမှုဆိုတော့ဒါတွေပေါ်မှာမူတည်ပြီးတော့ခွဲခြားဆက်ဆံခံနေရတယ်ဆိုတာနဲ့ပတ်သက်ပြီးဥပမာပေးပြီးတော့ရှင်းပြပေးပါဗျဟုတ်ကဲ့ဒီအကြောင်းအရာတစ်ခုတော့ကတော့ပေါ့နော်ဒီတွေ့ဆုံပွဲမှာအာလူငယ်တွေအဓိကဆွေးနွေးထားတဲ့ကအချက်တစ်ချက်အနေနဲ့ပါဝင်နေပေါ့နော်ကျွန်တော်အဲ့လိုတော့ပမာနေပြောချင်းနေအဲ့တော့ပမာတစ်ခုကဒီစင်ရေးနိုင်ငံရေးပါပေါ့နော်မြေပြင်တပိတ်တွေမှာလူငယ်တွေရဲ့ပါဝင်မှုကိုဟိုဒီဟိုဖွဲ့စည်းတဲ့တရားဝင်တို့အသုံးချတယ်အသုံးချခံဖြစ်နေရတယ်ဆိုတဲ့အခါမှာတချို့ဒီလူငယ်တွေကိုကိုစားပြုအဖွဲ့စည်းတွေမှာကျွန်တော်တို့ဒီလူငယ်ကိုစားပြုကိုယ်စားလှယ်နေနဲ့တွားကြတယ်เออตัดจ่ายดิอภัยชีพคนเนี่ยตัดจ่ายเลยลุงเหงื่อนี่ไม่เข้าอูปะเนาะดิอภัยชีพมาปาวนในลูกเนี่ยลุงเหงื่อนี่ผิดเด้ตะเกเว้ยเจอมีตะไบนี่มาตะเกตะไบลงนี่จ่าละเนี่ยลุงเหงื่อนี่ผิดเด้สิ้นยีมาเนี่ยตะเกเย็นวงๆต้านขึ้นนี่จ่าละลุงเหงื่อนี่ผิดเด้ดังนั้นไอ้ลุงเหงื่อนี่โหโกซาปิ๊บปิ๊บแล้วเจอตื้นๆยามตั้วยามเฮ้ยโซยอ่ะแม้ลุงเหงื่อนี่ผิดขึ้นมาผิดนี่ผิดถ้าชื่อเลยปะเนาะช้าတော့ลูกนี่ผิดนี่ผิดถ้าผิดเด้ปะเนาะสรุปโหပြောมาแต่ลุงเหงื่อนไม่เข้าเด้ဒီအဖွဲ့အစည်းတွေကလူကြီးတွေဖြစ်ကောင်းဖြစ်နေတယ်ဆိုတဲ့ပုံစံမျိုးကိုသူတို့ဆွေးနွေးသွားတာဖြစ်ပါတယ်။နောက်တစ်ခုကဒီဘာသာလူမျိုးလိင်စားလိခွဲခြားဆက်ဆံခံရတယ်ဆိုတာကကျွန်တော်ဒီနိုင်ငံရေးရတော့လကောင်းဒီစီးရေးနဲ့ပဲပါလကောင်းပေါ့နော်။မင်းကတော့ဘာလူမျိုးဖြစ်လို့ဟိုလိင်ရီယံဖြစ်ပေါ့နော်။ဟိုဘာသာရေးရကျွန်တော်ခွဲခြားမှုတွေဖြစ်နေရှိနေတယ်ပေါ့နော်။ဆိုတော့ဒါကတော့ဟိုကျွန်တော်တို့ပြောရမယ်ဆိုရင်ဥပဒေကဘလောက်ပြတတ်ပြတတ်တာလူပွဲစည်းမှာအရင်ကလည်းရှိပြနေတယ်အခုလည်းရှိနေတယ်နောက်လည်းရှိလာနိုင်နေတဲ့ပြဿနာတစ်ခုဖြစ်တယ်ပေါ့နော်ဒါပေမဲ့အဲ့ပြဿနာကိုကျွန်တော်တို့လူပွဲစည်းမှာရှိနေတဲ့ပြဿနာကိုပဲဒါပေမဲ့လူပွဲစည်းကလူမှုဝန်ဝိုင်းကကျွန်တော်ခွဲခြားနေပြီမဲ့ဥပဒေကခွဲခြားဆက်ဆံလို့မရဘဲနဲ့သသားလေးဖြစ်ဖို့အတွက်ကျွန်တော်တို့ကတောင်းဆိုတာမျိုးဖြစ်ပါတယ်လို့ဒီဆွေးနွေးပွဲရလဒ်ဒီအရာပေါ့နော်ဒီပြဿနာတွေကိုဖြေရှင်းပေးဖို့အတွက်တောင်းဆိုထားတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဘသူတွေကိုဒီဇူနီဘွဲကနေပြီးတော့အဓိကဥတည်ပြီးတော့ပြောနေတာလေဟုတ်ကဲ့ဒီလူနာတွေကိုဖြည့်ရှင်းဖို့အတွက်ဟောနော်ကျွန်တော်တို့ကဘသူတွေကိုဥတည်ပြောဆိုနေတာလေပေါ့နော်ဘသူတွေကိုဖြည့်ရှင်းပေးနေတာလေဆိုတော့တော်လိုင်းဥဆောင်အဖွဲ့တွေကိုကျွန်တော်ပြောနေတာပါတော်လိုင်းဥဆောင်အဖွဲ့တွေလို့ပြောတဲ့ကောင်မှာ NUG NUCC TRP ပေါ့နော်သူတို့အပြင်ခြားတော်လိုင်းဥဆောင်အဖွဲ့တွေရှိပါတယ်ကျွန်တော်ဖက်ဒရယ်ကောင်စီလည်းဖြစ်ကောင်းဖြစ်နိုင်တယ်အဖွဲ့အစည်းအသီးသီးလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ကျွန်တော်တို့အဲ့အဖွဲ့တွေအတွက်ဟိုကျွန်တော်တို့ဟိုပြောချင်တာဖြစ်ပါတယ်ဆိုလိုချင်တာဖြစ်ပါတယ်ဆိုတော့သူတို့အနေနဲ့ရောဖြည့်ရှင်းပေးနိုင်မယ်လို့ယုံကြည်ပါသလားဟုတ်ကဲ့သူတို့တွေကျွန်တော်အကြံပြုချက်ဒီပုံမှာအထိုက်အယောက်တော့ဖြည့်ရှင်းပေးနိုင်တယ်လို့တော့ကျွန်တော်ယုံကြည်တယ်ယုံကြည်လို့လည်းသူတို့ကိုတော်လန်ဦးဆောင်နေရမှာကျွန်တော်တို့ကလူငယ်တွေကပင့်တင်ထားပေးတာပေါ့နော်တကယ်မြေပြင်မှာတိုက်ရတာခိုက်ရတာပေါ့နော်တိုက်ရနိုင်ငံရေးရတိုက်ရတာစီးရေးရတိုက်ရတာတပိတ်တွေကိုထွက်ရတာလူငယ်တွေတို့ဖြစ်တယ်ပေါ့နော်ဒီသူတို့တွေမြေပေါ်ရောက်ဖို့တဲ့
အောက်ခြေကနေပြစ်ပေးထားတာလူငယ်တွေပဲပေါ့နော်ဒီလူငယ်တွေမရှိရင်အဲသူတို့ဒီအပေါ်မှာဘာမှလုပ်လို့မရဘူးအဲ့တော့ဒီလူငယ်တွေအောက်ကပြောတဲ့အတန်ကိုတော့အောက်ကိုတော့တစ်ချက်ငုံကြည့်ပြီးတော့မှသူတို့ဒီလူငယ်တွေရဲ့အတန်ကိုအကောင်းဆုံးကျွန်တော်တို့ထောက်ဆောင်ပေးမယ်လို့ကျွန်တော်ယုံကြည်ပါတယ်လို့လူငယ်တွေကိုယ်တိုင်ဖြည့်ရှင်းပေးနိုင်မယ်ထွက်ပေါက်ရှာနိုင်မယ်အဲ့လိုနီးလန်းနေရောစူပေါင်းကြံစားထားတာမျိုးရှိလားဗျဟုတ်ကဲ့တော့ဒီညမျိုးတွေတော့ကျွန်တော်တို့ဟိုမရှိဘူးเนาะဒါပေမဲ့ကျွန်တော်တို့ကတော့အဓိကတော့အကျံပြုစာနိုင်ငံကိုထိပဲအဲရှိဟိုကြိုးစားခဲ့ကြတာပေါ့เนาะဟိုကျွန်တော်လူငယ်တွေကိုလည်းဖြည့်ရှင်းနိုင်မယ်ထပ်ပေါက်ရှာနိုင်မယ်နီလန်းကတော့မရှိဘူးရှိရောရှိနေလိမ့်မယ်ဒါပေမဲ့ကျွန်တော်တို့အဲ့ကိစ္စတွေကိုဟိုထွက်ထဲဝင်ဝင်ကျွန်တော်မဆွေးနွေးဖြစ်ခဲ့ဘူးပေါ့เนาะအဓိကတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ဒေါ်လာဥဆောင်ဖွဲ့တွေကိုကျွန်တော်တို့အကျံပြုစာပေးကြမယ်အဲဒီဒေါ်လာဥဆောင်ဖွဲ့တွေကတော့ဖွဲ့တွေကိုအကြံဥစားပေးရင်ငါတို့ကြုံနေရတဲ့အခက်အခဲတွေကိုသူတို့ဖြေရှင်းပေးနိုင်ကောင်းရဲ့ဆိုပြီးတော့မှကျွန်တော်တို့ဒီအဆင့်ကြီးကိုကျွန်တော်သင်စားခဲ့တာပါဗျအခုထုတ်ပြန်ချက်တွေရဲ့မှာပေါ့နော်ပုပ်ပလိကခံစားချက်တွေနောက်ပြီးတော့နစ်နာချက်တွေကိုပို့ပြီးဇောင်းပေးဖော်ပြထားတာတွေ့ရတယ်ဆိုတော့တတိုင်းပြည်လုံးရဲ့ဒီနိုင်ငံရေးစီရေးကိစ္စတွေနဲ့ပတ်သက်ပြီးရောဒီဆုံးဖြတ်ချက်ချတဲ့အပိုင်းတွေမှာလူငယ်ပို့ပြီးတော့ပါဝင်ခွင့်ရဖို့အတွက်ရောစဉ်းစားချက်မျိုးရှိလားဗျတို့ရခံစားချက်တွေနိမ့်နာချက်တွေဇောင်းဖော်ပြရတယ်ဆိုတော့မျိုးမဟုတ်ပါဘူးလို့ဒီထဲမှာပေါ့เนาะကြာကျွန်တော်တို့ရဲ့ပုံပြီးကခံစားချက်တွေလူငယ်တွေရဲ့ပုံပြီးကခံစားချက်တွေကိုဘယ်သူကမှမဝေးပြီးတော့သူတို့မပြောခဲ့ကြဘူးတက်လာတဲ့အဖွဲ့အစည်း80လုံးကသူတို့ကိုကိုစားပြုနေတယ် represent ပြုနေတဲ့ပြုခဲ့တဲ့အဖွဲ့အစည်းရဲ့မူဝါဒတွေကိုကနေသူတို့ရက်တီပြီးဆွေးနွေးခဲ့ကြတယ်ရက်တီပြီးတော့ထောက်ပြဆွေးနွေးခဲ့ကြတယ်ကျွန်တော်အပြန်အလှန်ညှိနှုံခဲ့ကြတာရှိတယ်အဲသဘောတူညီချက်မရခဲ့တဲ့အပိုင်းတွေလည်းရှိတယ်သဘောတူညီမှုရခဲ့တဲ့အပိုင်းတွေလည်းရှိတယ်ဒီနေရာမှာအကြောင်းအရာတွေကအမျိုးမျိုးရှိတယ်ဆိုတော့ဒါကပုလိကခံစားချက်တွေမဟုတ်ပါဘူးလို့ဆိုတော့ဒီတိုင်းပြည်တစ်ခုလုံးရဲ့နိုင်ငံရေးစီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးတော့မဆွလက်ချက်ချတဲ့အပိုင်းတွေမှာလူငယ်တွေပုံပုံပေါင်းလေးရဖို့ဆိုတဲ့ဟာမျိုးကျွန်တော်တောင်းဆိုထားတာရှိတယ်အဲကျွန်တော်တို့ရဲ့ဒီ statement တွေမှာလည်းဒီအရာနဲ့ပတ်သက်ပြီးတော့နိုင်ငံရေးကတောင်းဆိုတာတွေရှိတယ်အဲကျွန်တော်တို့ရဲ့ပေါင်းခွင့်နဲ့တောင်းဆိုတာတွေလည်းရှိပါတယ်ဗျဟုတ်ဆိုတော့အခုအကြံပြုချက်တွေကိုလက်တွေ့အကောင့်တွေပေါ်လာအောင်ဗာဆက်လုပ်ဖို့ရှိလေပေါ့နောက်ပြီးတော့ဘယ်သူမှဒီအခုအကြံပြုချက်တွေကိုတောင်းဆိုချက်တွေကိုဘယ်သူမှဘာမှမဆောင်ရွက်ပေးဘူးဆိုရင်ရောဗာဆက်လုပ်ကြမှာလဲဗျာကျွန်တော်ကျွန်တော်အကြံပြုချက်တွေကိုအကောင့်တွေပေါ်မှာဗာဆက်လုပ်မယ်ဆိုတော့ကျွန်တော်တို့ရဲ့အကြံပြုချက်တွေကိုအကောင့်တွေပို့ပေးကျွန်တော်တို့ကတော့ဟိုကျွန်တော်တို့ဒီဝန်ဝိုင်းထဲမှာရှိတဲ့လူငယ်ချင်းချင်းကျွန်တော်တို့အကြံပေးတာတွေကျွန်တော်တို့ဒီအခုအကြံပြုချက်စာတွေနဲ့ကျွန်တော်တွန်းအားပေးရတယ်ကျွန်တော်ညီဆက်ရပါတော်လန်ကောင်းဆောင်နေတဲ့ကျွန်တော်တို့စကားပြောပြီးတော့မှာဒါလူငယ်တွေကတော့ဒီလိုအကြံပြုဆွေးနွေးရတယ်ဒီလူငယ်တွေကတော့ဒီပွဲတွေမှာတို့အတန်တွေထွက်ခဲ့ကြတယ်ခင်ဗျားတို့နဲ့စဉ်းစားတက်ပါလို့ဆိုတော့ကျွန်တော်တို့ဟိုပါစနယ်ရတော့လည်းကမောင်စားပြရတော့လည်းကျွန်တော်တို့တိုက်တွန်းလို့ဆော့သွားဖို့ရှိတယ်။အဲကုလုံးဆောင်ရဲသွားဖို့ရရှိပါဘူးပါပေါ့နော်။ဆိုတော့နောက်တစ်ခုကဒီမေခွေးတော့ဘဒူကားမှာဘာဆက်ဆောင်ရမလဲမင်းဆိုရင်ဘာတက်လို့မလဲဆိုတဲ့အခါမှာကျွန်တော်အဲ့အဆင့်ကိုလည်းကျွန်တော်စဉ်းစားထားဘူးပေါ့နော်။ဆိုတော့ကျွန်တော်အဲ့အဆင့်ကြီးတဲ့ကျွန်တော်တို့ထူတာဘူး။အဲကျွန်တော်တို့ကတော့ကျွန်တော်တို့အကြံပြုစာကြီးကျွန်တော်လူငယ်လေးစုံတယ်လူငယ်လေးပြစ်စုံပြီးတဲ့အခါမှာကျွန်တော်တို့ဒီအကြောင်းအရာလေးတစ်ခုထွက်လာတယ်ဒီအကြောင်းအရာကြီးဖြစ်လာတဲ့အခါပေါ်မှာကျွန်တော်အကြံပြုချက်လေးကျွန်တော်တို့ပို့လိုက်တယ်ပေါ့နော်လူငယ်တွေတိုင်းမှာပုံလိကခံစားချက်လည်းရှိတယ်လို့ကျွန်တော်တို့ဆွမ်းနာကြတယ်အဖွဲ့ကြီးဟိုမှာခံအဖွဲ့ကြီးကိုကိုစားပြီးဘူဝါလိုက်နေကျွန်တော်တို့ဟိုပြောဆိုရတဲ့အပိုင်းတွေရှိတဲ့အခါမှာဒီတစ်ခုခြံလေးကနေမှာအပေါ်ကနေကြတဲ့ကောင်ကျွန်တော်တို့တကယ်ပဲနိုင်ငံရဲ့ကောင်းဆောင်ကောင်းကျိုးဖြစ်မဲ့အရာတွေကျွန်တော်အကြံပြုထားတာဖြစ်ပြီပေါ့နော်အဲ့ဒီတွေကျွန်တော်တို့ကဟိုထပ်နေလို့တော့ကျွန်တော်ပြောနေတာလေတော့ခေါင်းဆောင်တွေကလည်းဆွမ်းနာမှာကျွန်တော်တို့ကျွန်တော်တို့အောက်ကပြနေထားတဲ့လူငယ်တွေရဲ့အသက်ဟိုနားဆိုင်ကိုကျွန်တော်ယုံကြည်တယ်။ကျွန်တော်အထက်မှာပြောခဲ့ပြီလား။ကျွန်တော်ရဲ့အကျံယူစီကိုကျွန်တော်ယုံကြည်တယ်။ဘယ်လိုဖတ်မလဲ။ကျွန်တော်ယုံကြည်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့လည်းခေါင်းဆောင်နေရာရောက်ခဲ့တဲ့ခါမှာခေါင်းဆောင်ရောက်တဲ့ခေါင်းဆောင်နေရာတဲ့သူကကျွန်တော်အောက်ခြေအတောင်အမြင်မနားထောင်ရတယ်ပေါ့နော်။ဆိုတော့သူတို့လည်းခေါင်းဆောင်နေရာကနေမှအောက်ခြေအတောင်နားထောင်ကျွန်တော်ယုံကြည်ပါသေးရ။ဟုတ်ကဲ့ပါ။ကျေးဇူးပါဗျာ။